အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ mobile phone ဈေးကွက်ထဲမှာဘူးစုံပစ္စည်းစုံ packing bait နဲ့လာပြီးဈေးတက်တာနဲ့ဝယ်ယူရရှိနိုင်တဲ့ Refurbished phone တွေရဲ့အကြောင်းကိုသုံးစွဲသူ end user တွေနားလည်အောင်အလွယ်တကူရှင်းပြထားတဲ့ဗီဒီယိုလေးဖြစ်ပါတယ်Refurbished ရဲ့အတိတ်ဘယ်ကိုအနည်းငယ်ရှင်းပြရမယ်ဆိုရင်အသုံးပြုပြီးသားပစ္စည်းတွေဆွေးမြေ့သွားတဲ့ဟာဟောင်းနှမ်းသွားတဲ့ဟာမကြိုက်လို့လွန့်ပစ်သွားတဲ့ပစ္စည်းပျက်စီးသွားတဲ့ဟာတွေအားလုံးကိုအသစ်ပုံသဏ္ဍာန်အနေထားတိုင်းအသုံးပြုနိုင်အောင်ပြုလုပ်ထားတဲ့ပစ္စည်းကို Refurbished လို့အကြံအဖြစ်သတ်မှတ်လို့ရပါတယ်ဒီ Refurbished product တွေဆိုတာ mobile phone လောကမှာရှိတာမဟုတ်ပါဘူးကားလောကမှာ ID လောကမှာနောက် electronic ပစ္စည်းမျိုးစုံမှာ Refurbished အနေနဲ့ဝင်တဲ့ပစ္စည်းတွေ electronic ပစ္စည်းတွေမျိုးစုံရှိပါတယ် mobile phone မှာဆိုရင်တော့ Refurbished phone တော်တော်များများဒီကျွန်တော်တို့ model လွန်ခဲ့တဲ့2နှစ်3နှစ်ကထွက်ခဲ့တဲ့ model တော်တော်များများဟာ Refurbished နဲ့ပြန်ဝင်တာဖြစ်ပါတယ်ဒီ Refurbished phone လို့ပြောလိုက်ရင် Refurbished phone တွေကကောင်းတာမကောင်းတာအရင်ဆုံးကျွန်တော်မပြောခင်မှာ Refurbished တွေကိုကုမ္ပဏီတွေကိုယ်တိုင်ကကိုပဲသူတို့ရှိမှာ warranty လာလဲဟာမျိုးပေါ့နော် display မကောင်းလို့လာလဲတာ main board ကြီးပြတ်သွားလို့လာလဲတာဒီ body တစ်ခုလုံးရေဝင်သွားလို့လာလဲတာအစားရှိသဖြင့်အဲ့လိုမျိုး warranty claim နဲ့အလုံးတွေကိုပြန်လဲပြုပြင်ပြီးတော့ certify လုပ်ပြီးတော့ရောင်းတဲ့ Refurbished phone တွေလည်းရှိပါတယ်အဲ့အထူးသဖြင့်အဲ့ဒါတွေကတော့ကျွန်တော်ဒီ Apple မှာဆိုရင်လည်းသူ့ရဲ့ official website မှာပဲ Refurbished Apple အလုံးတွေကိုဝယ်လို့ရတယ်ဒီ iPhone 11ဆိုရင်ပုံမှန်680လောက်ပေါင်ရင်သူကဒေါ်လာ140ဝန်းကျင်လောက်ရှော့ပြီးတော့ရောင်းပေးတယ်ပေါ့ဒါပေမဲ့ဒီကောင်တွေဒီကျွန်တော်တို့အာမခံတစ်နှစ်အပြည့်အဝကုမ္ပဏီရဲ့ဒီ certify အပြည့်အဝပြုပေးထားတာဖြစ်တဲ့အဲ့ဒီ Refurbished ဒီအာမခံအပြည့်အဝခံစား권ရှိတယ်နောက်တစ်ချက်အနေနဲ့ဘူးကွန်အနေထားကတော့ဒီ Refurbished ဒီ official certify ကိုဝယ်ဘူးတဲ့လူဆိုရင်တော့တည်လိမ့်မယ်ဘူးကွန်ဒီအဖြူရောင်လုံးလေးနဲ့လာတယ်ဒါကျွန်တော်ပုံတော့ internet ကနေရှာပြီးတော့ကျွန်တော်ထည့်ပြလိုက်မယ်အလွယ်တကူအားဖြင့် Apple ရဲ့ certify Refurbished phone တွေက model number နေရာမှာ F နဲ့စာပြီးတော့လာပါတယ်ဒါအချင်းအပြင်ပြောတာ Android မှာဆိုရင်လည်းကျွန်တော် Samsung မှာလည်းဒီလိုပဲ certify Refurbished ဆိုပြီးတော့ကုမ္ပဏီကနေပြီးတော့ပဲဒီ warranty claim နဲ့အလုံးပုံစံမျိုးတွေကိုပြန်လည်ပြုပြင်ပြီးတော့ဈေးလျှော့ရောင်းတဲ့ဟာဒီ certify Refurbished လို့ခေါ်ပြီးတော့ဒီဈေးကွက်ထဲမှာဆိုရင်ဒီကုမ္ပဏီကနေပြီးတော့အမကန်တစ်နှစ်နဲ့ဝယ်ယူရရှိနိုင်တယ်ဒါပေမဲ့မြန်မာပြည်ဈေးကွက်ထဲမှာတော့အဲ့လို certify Refurbished အလုံးတွေဒီရှားပါတယ်ကျွန်တော်တို့ပုံမှန်အားဖြင့် Refurbished phone တွေဒီဈေးကွက်ထဲကိုဝင်လာတယ် Android phone တွေဆိုရင်လည်းအထူးသဖြင့်ကျွန်တော်တို့ Redmi သုံးတဲ့ Mi သုံးတဲ့ user တွေဆိုရင် Redmi မကောင်းဘူးလို့ပူတယ်လို့အဆင်မပြေဘူးလို့ပြောတာရှိပါတယ်ဘာလို့လဲဆိုတော့ဒီဈေးကွက်ထဲမှာ Redmi Note 3လို့နောက် Redmi Note ဟိုးအရင်တော့လွန်ခဲ့တဲ့4နှစ်လောက်ကထွက်ခဲ့တဲ့ phone တွေဒီ Refurbished အနေနဲ့ပြန်ဝင်လာတဲ့အနေထားမှာဆိုရင်လေဒီကောင်တွေဒီဘူးကွန်အပြည့်စုံပေါ့ဗျာဘူးကွန်လည်းပါမယ်နောက်အာသွင်းကျိုးအာသွင်းကောင်းပြီးရင် packing bait အနေနဲ့လာတယ် Refurbished ဒါဒီ certified Refurbished မဟုတ်ဘူးတရုတ်ပြည်ကနေပြီးတော့လုံးပြုပြင်ပြင်ဆင်ပြီးတော့အသစ်အနေထားတိုင်းပြင်ဆင်ပြီးတော့လာတဲ့အလုံးတွေထိုနည်း၎င်းပါပဲကျွန်တော် Oppo Vivo တွေမှာဆိုရင်လည်းဒီ model အနှိမ့်နေပေါ့နော်အကျဉ်းအဖြစ်ဈေးကွက်ထဲမှာဝင်လို့ရတဲ့ Redmi တွေ Oppo Vivo ရဲ့ list ဆိုလည်းဒါလောတဲ့အနေထားဈေးကွက်ထဲမှာရှိရတဲ့ပေါ့ဒီကောင်တွေဒီ Refurbished အနေနဲ့ဝင်ရောက်တဲ့အလုံးတွေဖြစ်ပါတယ်အဲ့ဒါတွေကကောင်းလားမကောင်းလားဆိုတာကဝယ်တဲ့ဆိုင်ရဲ့ဒီ after sales service ပေါ်မူတည်ပြီးတော့ကျွန်တော်တို့အကျိုးခံစား권စိုးကျိုးကောင်းကျိုးခံစားနိုင်권ရှိပါမယ်ဒါပေမဲ့ Refurbished လို့ပြောလိုက်တာနဲ့ Refurbished ဆိုတာဒီသိကြတယ်ကျွန်တော်တို့ဖုန်းဒီ set လှပ်ပြီးသားဖွင့်ပြီးသားလိုအပ်တဲ့အစိပ်ပိုင်း main board လဲရင် main board ကိုလဲပြီးတယ် body cover တွေကိုအသစ်အတိုင်းသုံးလို့ရအောင်ပြုပြင်တယ် touch screen ပေါ့အစားရှိပြင်ဖုန်းရဲ့အစိပ်ပိုင်းအားလုံးကိုအသစ်တန်ပြုပြင်ပြီးတော့packing ပေးပြီးရောင်းချတဲ့ဖုန်းတွေဒီ Refurbished ဖုန်းတွေဖြစ်ပါတယ်အဓိက Refurbished ဖုန်းတွေဒီ certified ဖြစ်တဲ့ Refurbished ဖုန်းကတော့မြန်မာပြည်မှာဝယ်လို့မရပါဘူးတေးကြတယ် Refurbished ဒီများသောအားဖြင့်မြန်မာပြည်ကိုဝင်လာဒီကျွန်တော်တရုတ်ပြည်ကနေပြီးတော့သူတို့ပြင်ဆင်ပြီးတက်တက်ရဲ့ packing ထုတ်တဲ့အလုံးတွေဝယ်လို့ရပါတယ် iPhone တွေလည်းအတူတူပါပဲကျွန်တော်များသောအားဖြင့် iPhone 10တို့ iPhone 10s နောက် iPhone 7 Plus တို့ဒါ packing ဘူး packing နဲ့လာတယ်များသောအားဖြင့်တေးကြပါသည်အဲ့ဒါဒီကျွန်တော်တို့တရုတ်ပြည်ကနေပြီးတော့ပြင်ဆင်ပြီးတော့လာတဲ့ Refurbished အလုံးတွေပဲဖြစ်ဖို့ရာခိုင်နှုန်းများပါတယ်ပုံမှန်ပေါ့နော် second phone တစ်လုံးဝယ်တယ်ဆိုတဲ့နေရာမှာကျွန်တော်တို့အကြံပေးချင်တာကျွန်တော် personally ကတော့ကျွန်တော် Refurbished က certified Refurbished ကိုပို့သဘောကျတယ်ဒါပေမဲ့လည်းပေါ့နော်တကယ်တမ်းပြောရမယ် certified Refurbished မှမရဘူး budget အနေနဲ့ဝယ်တော့မယ်ဟိတ်ဆိုရင်လေဒီ second phone ဆိုင်ဒီမှာသုံးရတာညီငွေလို့ပြန်ရောင်းတာမျိုးရှိမယ်ပတ်စံလို့ပြန်ရောင်းတာမျိုးရှိရယ်ဖုန်းအသစ်လို့ပြန်ရောင်းထားတဲ့ဖုန်းမျိုးကိုဝယ်ကင်တာကပုံမှန်ဒီတရုတ်ကနေပြီးတော့ပြန်ဝင်လာတဲ့ Refurbished တွေကိုသုံးတာထက်စာရင်အဲ့လိုမျိုး second phone ဝယ်ကင်တာဒီ body နေထားနေရပွန်းကျင်ပွန်းမယ်အဆင်းရပါခြင်းပါမယ်ဒါပေမဲ့ကိုယ့်ရဲ့ဆက်ဒီကုမ္ပဏီကထုတ်ထားတဲ့အတိုင်းလှက်ပြီးတော့ပြင်ဆင်ထားတာမဖြစ်တဲ့အတွက် personally ရဆိုရင်တော့အဲ့လို second phone ကိုကတော့ကျွန်တော်ကပို့ပြီးတော့
သဘောကျပါတယ်ကိုရီအနေနဲ့လည်းအခုrefurbished ဆိုရင်ဒါဘယ်လိုအနေထားရှိတယ် second ဆိုရင်ဘယ်လိုအနေထားရှိရဆိုတော့အကျန်းအဖြစ်သဘောပေါက်မယ်လို့လည်းမျှော်လင့်ပါတယ်ဒီနေ့ဗီဒီယိုလေးကိုဒီမှာနဲ့ဆုံးသက်ပါမယ်အားလုံးဘိုင်ဘိုင်ပါ